ခေါင်းဆောင်မှုနှင့်ခွန်အားဖြင့်စကားလုံးများမောင်မူအေးတမိုင်းဝင်ခေါင်းဆောင်တွေတော်လှန်သူတွေနဲ့ပတ်သက်လို့မှတ်မှတ်ရရအရှိဆုံးအရာတွေကိုပြပါဆိုရင်တော့သူတို့ရဲ့စကားလုံးတွေပါပဲသူတို့ရဲ့မိန်ကွန်းတွေနဲ့အဆူအမိန်တွေပဲဖြစ်ပါလိမ့်မယ်ဆ ਾਇ ရသူကိုယ်တိုင်ကလည်းစကားလုံးတွေမိန်ကွန်းတွေနဲ့အဆူအမိန်တွေကိုစိတ်ဝင်စားသူမှုဖြစ်ပါလိမ့်မယ်စကားလုံးတွေဟာခေါင်းဆောင်မှုကိုအကောင်ဆုံးထင်ဟန်နိုင်တဲ့အရာတွေလို့ဆိုရင်လည်းမမှားပါဘူး။တမိုင်းကိုတူးဆွကြတယ်ဆိုတာမှလည်းပုံသဏ္ဍာန်အမျိုးမျိုး၊ဂျာဂန်ဝိတ္ထုအမျိုးမျိုးမှာမှတ်တမ်းတင်ကြံ့ရင်နေကြတဲ့စကားလုံးတွေကိုတူးဆွခြင်းပဲမဟုတ်ပါလား။စကားလုံးတွေဟာတမိုင်းအချို့အကွေတို့ရဲ့လှော်ဓာတ်လေးဖြစ်ပါတယ်။အားကောင်းမောင်းတဲ့လှော်ခတ်မှသာကြော်ဖြတ်လို့ရတဲ့တော်လှန်ရေးရေစံခရီး၊စစ်အတွင်းအချို့အကွေခရီးတို့အတွက်ကောင်းဆောင်သူတွေရဲ့စကားလုံးတွေဟာအမတန်မှအရေးကြီးလာပါတယ်ချွေသွေးညက်ရည်များနဲ့စကားလုံးများဒုတိယကမ္ဘာစစ်အတွင်းထင်ရှားဆုံးသောကောင်းဆောင်ကိုပြောပါဆိုရင်ဗြိတိန်ဝန်ကြီးချုပ်ဝစ်စတန်ချာချီကိုပဲညွှန်ပြရပါလိမ့်မယ်စစ်တပ်ရနိုနိုနာဇီကောင်းဆောင်ဟစ်တလာနဲ့ညှိနှိုင်းရနိုနိုမသိမကွဲမပြတ်မသားဖြစ်နေတဲ့ဗြိတိန်ကိုချာချီကအကောင်းဆုံးကောင်းဆောင်မှုတွေပေးခဲ့ပါတယ်ချာချီရဲ့ခေါင်းဆောင်မှုကိုပုံစံမျိုးမျိုးနဲ့ချင်းကပ်လေ့လာလို့ရနိုင်ပေမဲ့ဗြိတိန်ပါလီမန်ကိုကိုင်လှုပ်ခဲ့တဲ့သူ့ရဲ့နှုတ်ဆွမ်းနှုတ်ဆအဝဇံကိုတော့အဓိကအမှတ်ပေးရမှာဖြစ်ပါတယ်။ချာချီဟာစကားလုံးနေနဲ့ခေါင်းဆောင်ပြီးသူ့လှုပ်ဖို့ကိုင်ဘက်ဗြိတိန်ခေါင်းဆောင်တွေရဲ့ယုံကြည်မှုကိုရအောင်ယူပြီးတော့သူ့ရဲ့တက်တီကိုလှုပ်နှိုးခဲ့ပါတယ်။ဒါကြောင့်လဲချာချီနဲ့ပတ်သက်ပြီးလေ့လာရမှာသူ့မိန်ကွန်းတွေနဲ့စကားလုံးနေအကြောင်းဟာအဓိကနေရာယူထားတာပါပဲ။ဗြိတိန်ဝန်ကြီးချုပ်ရာသူကိုချာချီလက်ခံရယူခဲ့တဲ့အချိန်ဟာအမတန်မှအကြက်တဲဖြစ်နေတဲ့ကာလကြီးပါ။သူ့ရှေ့ကဝန်ကြီးချုပ်ဖြစ်သူချိန်ပါလိနှုတ်ထွက်သွားတာကြောင့်ဝန်ကြီးချုပ်ရာသူကိုချာချီဆက်ခံဖို့ဖြစ်လာခဲ့ပါတယ်။အကွဲအပြေးပေါင်းများစွာနဲ့ရင်ကြားစိမရဖြစ်နေတဲ့ဗြိတိန်ကိုချာချီကသူ့ရဲ့ပြောင်မြောက်လာတဲ့စကားလုံးတွေနဲ့ဆွဲကပ်ရင်ကြားစိပေးနိုင်ခဲ့ုံမကစစ်ကြီးအတွင်းမှာလည်းပြည်ထိုင်ပြည်သူပြည်သားတွေရဲ့အသေးနှလုံးကိုတိုက်တွန်းကိုင်လှုပ်ပစ်ခဲ့ပါတယ်။ဝန်ကြီးချုပ်ဖြစ်ခန့်အပ်ခံရပြီးတဲ့နောက်မှာပဲချာချီဟာကာကွယ်ရေးဝန်ကြီးဌာနကိုပါပူရွေတာဝန်ယူခဲ့ပြီးတော့စစ်ဘက်ဆိုင်ရာကက်ဘိနက်ကိုတခါတည်းဖွဲ့စည်းခဲ့ပါတယ်။နောက်3ရက်အကြာမှာပဲချာချီဟာသမိုင်းဝင်အောက်ပါမိန်ကွန်းကိုပါလီမန်မှာပြောကြားခဲ့ပါတယ်။ချွေသွေးညက်ရည်တွေနဲ့အလုတ်ကျူစာအထုတ်မှုကလွဲပြီးကျုပ်မှာပေးเสียဘာမှမရှိဘူးရှေ့မှာကျုပ်တို့ကိုစောင့်ကြည့်နေတာကအဆိုးဝဆုံးသောတုံ့လှုပ်ခြောက်ခြားပွဲရာဒုက္ခတုခါရီပဲရှိတယ်ကျုပ်တို့ရှေ့လျှောက်လာပေါင်းများစွာခံစားရရုန်းကန်ရလိမ့်မယ်ကျုပ်တို့ရဲ့မူဝါဒကဘာလဲလို့မေးရင်ပြောချင်တာကတော့ကျုပ်တို့ကစစ်ပွဲကိုဆင်နွှဲမယ်ရေချောင်းကုံချောင်းလေချောင်းအကုန်လုံးမှာဖခင်ကပေးထားတဲ့ရှိသမျှအင်းအားခွန်အားအကုန်လုံးကိုတုံးပြီးတော့ဒီမိစ္ဆာကောင်အာနာရှင်ကိုစစ်စင်နှွဲဖို့ပဲဖြစ်တယ်။အောင်မြင်မှုဘာတွေပဲပေးဆက်ရပေးဆက်ရဘလောက်ပဲကြောက်မက်ဖွယ်ကောင်းနေနေအောင်မြင်ရမယ်။ဒီလန်းဟာဘလောက်ပဲရှေ့ကြပြီးခက်ခဲကြမ်းတမ်းနေပါစေအနိုင်ရရမယ်။အောင်မြင်မှုမရှိပဲရှင်းတန်းစရာအကြောင်းမရှိဘူး။ဒါပေမဲ့ကျုပ်လို့တာဝန်ဒီကိုကျုပ်ဟာယုံကြည်မှုနဲ့ရဲရဲဝံ့ဝံ့တာဝန်ယူတယ်ကျုပ်အနေနဲ့သိကြတာကတော့ဒီရေးဟာကျုပ်တို့လူတွေကြောင့်မှရှုံးနေစရာမရှိဘူးဒီအချိန်မှာကျုပ်အနေနဲ့အလုံးရဲ့ထဲ့ဝင်ကူညီမှုတွေကိုတောင်းဆိုဖို့ရာထိုက်တန်တယ်လို့လဲယုံကြည်တယ်ကျုပ်ပြောချင်တာကတော့ညီညွတ်တဲ့ခွန်အားနဲ့ဆက်လက်ချစ်တက်ကြပါစို့ချာချီရဲ့မိန်ကောဟာပါတီရေးကြောင်ကွဲပြားနေတဲ့ရည်တည်ချက်တွေကိုစုစည်းရင်ကြားစေနိုင်ုံမကပါလီမန်အမတ်တွေအလုံးရဲ့အပြည့်အဝထောက်ခံမှုကိုရရှိခဲ့ပါတယ်။ဒါကြောင့်လဲအမေရိကန်သမ္မတကနေဒီကချာချီဟာအင်္ဂလိပ်ဘာသာစကားကိုကိုင်လှုပ်ဆွဲကိုင်ပြီးစစ်ထဲပို့ခဲ့တယ်လို့တော့မှတ်ချက်ပြုခဲ့ရတဲ့အထီးပါပဲ။ချာချီဟာစကားလုံးတွေရဲ့အားကိုအကောင်းဆုံးအသုံးပြုနိုင်ခဲ့ပြီးစစ်ကိုအနိုင်တိုက်ခဲ့ပါတယ်။ဒေါ်လာရေးမှာစကားလုံးတွေဟာကြီးစံနေတဲ့ထက်တူအရေးကြီးပါတယ်။ဒေါ်လာရေးမှာစကားလုံးတွေဟာကြည်စံတွေနဲ့ထတ်တူအရေးကြီးပါတယ်လရောင်ပေါ်ရောက်သွားသောစကားလုံးများ1969ခုနှစ်ဇော်လ20ရက်နေ့ဟာလူသမိုင်းတစ်ကိုရေးထွန်းခဲ့တဲ့နေ့ပါအ
American Agatha Shimu, Ne Amstra, Lagaba Bogu, Chi Chagare, the Mighty Ne, the Mighty Winnet, Ne Pipare. American Lijane Agatha Susan Lilay Tana, Nasaye, Chiche Zondo, Long and Kugaro, Ludagu, Lagaba Bo, Bogere, Mission Jibabe. A cookie column Yuma, Nipinari, a pepper gap, Pimbu Lare Chimara, Ludagu, Lagaba Bo, Bolo de Sure, Kesaha. Maha Maha Mission Yi Pipali me Longere Nepa Nase Jo Kalama Lurigu Lagababo Pugere Suraga Ingma Lubabe Balau Kake Gemele Sura Dream at the Laoma Nasa Yet Lagaba Mission at Batalo Darwin Yu Samya Kere Dure Mission Yi Tukulongo Accounted Pogere Gonsauni Net Batalo Chiju Mabe Ati Mabu Ame Dugaro American Tamara Ganidibe Pipali me Pajang Dilu Pyoyadale Suro, Water University, Seaman Kangwe Padaye Pamoka, Andrew Gadoha, Lagaba Missionet Patate, Madame Maya So, Samian Napa, Tatang Shetang Lago, Lila Chireka, Takuredo Duni Cheku, Trishi Gevare, Eraga Bale Suro, Nasaye Winani Ekoloha, Tamara Ganidie Mingonya, Say Art de Joa Kayare, Say Lucia Kayare. Mission Boma, Shunchi Tawin Kare Surababe Dane Patalule, Nasaye Project Engineer Taupitu, Charlie Maska, Alba Dai, Matsep Bigevare Naru Nasa Winanui Alujama, Tunira Takuwe Shide Naruha, Lagaba Bogu Dwama Naruha, Ludagu, Lagaba Bogu Puma Nasama Lolo Duri Alujama Daha Tunire Shinko Tawin Mutaku Pipare She the ma, Longjo Yigani, Saying Gainui, Project Engineerity, Along Jama, Mission Jimanjaha, the Dari Janibare Dilu Pipo, Dilu Ladre, Losa Naibu Dra, Alongo, Dazu Dazide, Suzi Nangaji, a Jang Piajet, the Kugaro, Tamara Canadia, A Pari Sagalongi Babe Gonsal Tioye Sagaloni Ha, Lutamaye, a Chi Chesondo, Charlotte Drigo, Trouble Lazi Nine Sura. Deep Pipjetiga, that they can evade. Lagaba Bogu Dabu, Naru Yuichere. Lagaba Bogu, Dissezu Nedrema, Naru Dwame. Daha Regulum Hobu. Kake Lugu looked up Pite. Bajang Lesuro. De Udi Jeha, Naru Ye Sanyne, Drenche Murigo. A Gonson Suzy Bumpo Bilime. Bajang Lesuro. Dissenko Mujigo. Naduha, Namasope. Chichi Nana Lakambi. And now you jaw lap piabule pite. A kirk herrigo shinsai me. A gong long rigo lopiame. Long nine is ore yoji jetrigo. Ganitiga a bolo mission drap. We pa bigabare. Aim at a queer sagalomia. Chanoma aim at a cushide. Aim at rigo chapiare. Tongoya chalset the goodne. Ogola nasashi and eat. Lumeri a quaint ye. Dandu ni miamurune patate, losha mujiha. Nisha bao miazo a jagere, the mind pisseji pietalo. A cotile, a peepiet, a somata de babu. Nea nebiama, lumeri, queja, sasa, caniaroma. Tabemele, de luqui, losha mujine patalo. Mamaya pisse, nidu ni miagaro. Tanguya chalset the wune. Ogola, nasashi and nibabe. Lumeru ye gongsang pite, Martin Luther King Juniaga. Edit the mind winni ma. Washington Muroga, Lincoln Matia Jimmy ma. Genoma, a mataku shide sure, Mengongo, Hopio Gabare. Dimengo ha, now nebang miazoati. Gabata woma shide gongsang digo, Lampia longsore, Jansa de Zanglubabe. Martin Luther King ha, do ye a man Mengongo, Pure Kama. American ye a ye jizondo, tau dine pite, lola ye genya sadangani, American chicken uberiti, chaser tisset biro, pioja dora pipare, dilo lurine geni bida pite, a ye jizondo jarigo, say kanza mune, chaser dimpia nyingabe, American luru ye nalondago, kailo nyingi ye, a diga che pipale me, mama imetaku shide, dani ma, nakali liyaha. A da young tet, a chinti labo moody bida, a gong so some piet de jarre, nine and the nine ma, nilly me. Tini, mama, any ima shire.
ထပ်ပါစာသားဟာအိမ်မက်မိန်ကွန်းတဲကအများဆုံးပြန်လဲကိုးကားခံရတဲ့စာသားဖြစ်ပါတယ်။အချက်အလက်တွေထက်ပိုပြီးအရေးကြီးတဲ့စိတ်ခံစားမှုတွေကိုအခြေခံပြီးလူမှုကိုကိုက်လှုပ်ခေတာလည်းဖြစ်ပါတယ်။မာတင်လူသာကင်းရဲ့အိမ်မက်မိန်ကွန်းဟာအမေရိကန်နိုင်ငံရဲ့လူမှုလှုပ်ရှားမှုတွေအတွက်အဆုံးအဖြတ်မှတ်ချက်တင်ရပါပဲ။မာတင်လူသာကင်းဟာလူမဲတွေတည်းမကဘဲလူမျိုးတွေကိုပါအမြင်ပြောင်းနိုင်ပြီးအမှန်တရားအတွက်ယက်တီဖို့ဆွဲဆောင်စည်းရုံးနိုင်ခဲ့ပါတယ်။စကားလုံးတွေရဲ့အင်အားဟာထို့မျှကြီးမာပါတယ်။ချာချီကနေဒီမာတင်လူသာကင်းတမိုင်းဝင်တဲ့ကမ္ဘာခေါင်းဆောင်တွေအများကြီးတဲပါမှဘာလို့ဒီ၃ယောက်ကိုရေးသားတင်ပြဖြစ်လဲဆိုတော့အကြောင်းပြချက်တွေရှိပါတယ်။အခုလက်ရှိမြန်မာနိုင်ငံရဲ့တော်လှန်ရေးအတွက်သူတို့တွေစီကနေသင်ကန်းစာတွေအများကြီးရယူနိုင်လို့ပါ။ဒီမြန်မာနိုင်ငံဟာအကြမ်းဖက်ဖိနှိပ်နေတဲ့ဖက်ဆစ်စစ်တပ်လက်အောက်ကနေလွတ်မြောက်ဖို့တော်လှန်တိုက်ပွဲဝင်နေရတာဖြစ်ပါတယ်။တော်လှန်ရေးခေါင်းဆောင်တွေနဲ့ပထမဦးဆုံးချာချီကိုတော်လှန်ရေးခေါင်းဆောင်တွေအနေနဲ့ပထမဦးဆုံးချာချီကိုဥပမာယူဖို့လိုပါမယ်။ချာချီဟာကြုံတွေ့ရမယ့်အနေအထားကိုအမှန်အတိုင်းကွက်ကွက်ကွင်းကွင်းမြင်အောင်ပြောသွားပါရစေ။ချွေသွေးမျက်ရည်တွေနဲ့အလုတ်ကျိုးစားအားထုတ်မှုကလွယ်ပြီးကြုံမှာဘာမှပေးစရာမရှိဘူး။အရှိမကြုံတို့ကိုစောင့်ကြည့်နေတာအဆိုးရွားဆုံးသောတုံ့လှုပ်ခြောက်ခြားပွဲရာဒုက္ခတုခ္ခာတွေပဲရှိတယ်။ကြုံတို့ရှေ့လျှောက်လပေါင်းများစွာခံစားရလိမ့်မယ်။ရုန်းကန်ကြလိမ့်မယ်။ဒါရီထပ်ပူပြီးရှင်းတဲ့အမှန်တရားမရှိတော့ပါဘူးဒီလိုအမှန်တရားတိုင်းချပြခြင်းအဖြစ်ချာချီဟာသူ့လူတွေကိုစိတ်ပိုင်းဆိုင်ရာအရာကြိုတင်ပြင်ဆင်ပေးနိုင်ခဲ့ပါတယ်နောက်တစ်ဦးဖြစ်တဲ့တမရကနေဒီအနေနဲ့ကတော့အမျိုးမျိုးအလောလောကွဲပြားနေတဲ့လူတွေအလုံးကိုတခုတည်းသောခေါင်းစဉ်အောက်မှာစုစည်းပေးနိုင်ခဲ့ခြင်းပါပဲမဖြစ်နိုင်လောက်ဘူးလို့ထင်ရတဲ့စိန်ခေါ်မှုတွေကိုအတူတူပူပေါင်းကျော်လွှားနိုင်ခဲ့ပါတယ်လက်ရှိမြန်မာ့ຫນွေဦးတော်လှန်ရေးအခြေအနေမှာလဲအမျိုးမျိုးအလွှာလွှာသောကွဲပြားနေတဲ့အစုအဖွဲ့တွေကိုစုစည်းနိုင်ဖို့အထူးပဲလိုအပ်လျက်ရှိပါတယ်။အားလုံးစုစည်းချိတ်ဆက်ပြီးခေါင်းစဉ်တစ်ခုထဲမှာလက်တွဲအလုံးလုံးနိုင်ဖို့အတွက်စုစည်းနိုင်သောစကားလုံးတွေနဲ့ခေါင်းဆောင်မှုကောင်တစ်ခုလိုအပ်နေပါတယ်။မာတင်လူသာကင်းဟာမိမိလူအဖွဲ့အစည်းကိုကန့်လုံနိုင်မဲ့အကြောင်းအရာတွေကိုကောင်းစွာသဘောပေါက်သိရှိနားလည်သူလည်းဖြစ်ပါတယ်။ဒါကြောင့်လဲသူဟာတမိုင်းထောက်တိုင်တွေကိုအားပြုပြီးအမေရိကန်လူထုရဲ့စိတ်နှလုံးကိုကန့်လှုပ်နိုင်ခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်တို့ຫນွေဦးတော်လှန်ရေးခေါင်းဆောင်တွေအနေနဲ့လဲဒါကိုများစွာနမူနာယူနိုင်ဖို့လိုပါတယ်။မြန်မာနိုင်ငံဟာကျေပြောပြေဝါလှတဲ့လူထုနဲ့မဆိုင်တဲ့တမိုင်းမှတ်တမ်းတွေများစွာရှိနေပါတယ်။ဒါရီကိုစနစ်တကျကောက်နှုတ်ထုတ်ယူသုံးဆွဲပြီးလူလူရဲ့နှလုံးသားကိုလှုပ်နှိုးဖို့လိုပါတယ်။ဒါဟာຫນွေဦးတော်လှန်ရေးကိုနောက်ထပ်အရှိန်တစ်ခုတင်ဖို့အတွက်အဓိကလိုအပ်နေတဲ့တွန်းအားလေးဖြစ်ပါတယ်။ຫນွေဦးတော်လှန်ရေးအတွက်လိုအပ်နေတာကတော့ညှော်လင့်ချက်အမှားတွေမဟုတ်တဲ့လူထုကိုကိုက်လှုပ်နိုင်တဲ့ခွန်အားဖြင့်စကားလုံးတွေနဲ့ခေါင်းဆောင်မှုပဲဖြစ်ပါတော့တယ်။